โอเคแกกูจังดาเน้นตากาวเนี่ยสันเนี่ยเกมจ่อมาဖြစ်ပါတယ်အလွယ်လေးပါအားလုံးအိမ်မှာတူတူ live ဆော့လို့ရတဲ့ပုံစံမျိုးကျွန်တော်နမူနာဆော့ပြဖြစ်ပါတယ်เนาะဒါကတော့အဲရေတံဘူးထဲမှာအနှဲငယ်ရေထည့်ပြီးတော့ကျွန်တော်တို့ဒါဒီရေတံဘူးကို flip လုပ်ပါမှာပေါ့เนาะရေတံဘူးလေးထောင်နေဆိုရင်တက်တက်တိုးဒီ game လေးပုံစံအတိုင်းပဲခွက်လေးတွေကိုကျွန်တော်တို့ဒါနေရာယူရမှာပေါ့เนาะဒါပေမဲ့ခွက်3ခုတန်းသွားတယ်ဆိုရင်တော့နိုင်တာပေါ့เนาะโอเคแกအဲ့တော့အိမ်မှာကိုဒီလိုမျိုးသပွဲကောင်မရှိပြီမဲ့လေကျွန်တော်တို့တခုပေါ့နော်တေချာစီလီတားလိုက်ရင်တော့ဒီ game ဆော့လို့ရပါတယ်အရင်လွယ်ပါတယ်ဟုတ်ပြီနော်ကဲအဲ့တော့ကောင်းမစ်ဆန်နိုင်မလားကိုကောင်းကြီးနိုင်မလားကျွန်တော်ပေါ့အဲ့ခွက်လှန်နေကြပါလှန်နေကြရေတံဘူးတော့ထောင်နေကြပါထောင်နေကြထောင်ထောင်လိုက်တိုင်းထောင်လားထောင်လိုက်တိုင်းထောင်တယ်ထောင်စမ်းဆိုတာနဲ့ကြိုက်တယ် Lady first Ladies Okay 5 4 3ဟုတ်လေเนี่ยอุดูไปไม่ท้องมาเลยอุดูเลยเอ้ามาดีเนี่ยเนี่ยเอาลุออกมาเลยอ๋อไอ้หลูอ๋อจนว่าคลี้ซะท้องนี่ตะบิท้องมาเนี่ยเอาเนี่ยขวดก็อยู่เลยอ่ะอ๋อซะบิเอาบิเอาบิเนาะโอเค5 4 3 2 1 let's go เฮ้ยอ่ะเฮ้ยกูอ่ะเฮ้ยอ่ะเฮ้ยท้องไม่เอาอ่ะอ๋อโหดอ่ะอ๋อไม่เอาอ่ะอ๋องาตบไปมาจ้ะเนาะเว้ยเฮ้ยอ๋อไอ้หนอนายเนี่ยตัวอ่ะหว่าลิอ่าค้านน่ะเลิกไปอ่ะเนาะนายเนี่ยตัวไงพุ่งไล่พุ่งไล่เนี่ยกะโอเคๆบ้ามาเราไม่ซ้ออ่ะดิครับเสียยี้อ่ะตะเกไหนว่ะเนาะโอเคแกเออไอ้มาลวยๆตะกูเว้ยซ้อเลยอ่ะเกมนี้โหนมูนาซ้อปะไปได้คอมเมนต์เซจิซูมายไปเต็มมาเลยโอเคเนาะโอเคเออพุ่งไล่พุ่งไล่พุ่งไล่တော့ไม่กะเปียงาผัดแน่มาเนาะကောယောက်ျားလေးနန်းနန်းအရန်ခံတယ်ဆိုကိုကောင်းရမတင်ရအောင်နော်နှကန်းမွေးမုန်းစိတ်မွေးနေဖတ်နန်းမှာနော်ဟုတ်ပြီကဲရေဒီအားလုံးပဲခင်ဗျာကျွန်တော်တို့ရဲ့ good night show လေးကိုအဲနောက်တစ်ခါဒီခါဖတ်ပြီးတော့အနုပညာနဲ့ပတ်သက်တာဆိုရင်ဂီတနဲ့ပတ်သက်တာလေးပေးဆက်မှာဖြစ်ပါတယ်အားလုံးပဲရှုမြင်ခံစားဖို့အတွက်နောက်ထပ်အစီအစဉ်လေးရှိပါသေးတယ်အခုတော့ comment ဆန်ဒီတက်မကပို့ပြီးတော့အောင်မြင်ပါစေဆုတောင်းပေးပါတယ်ခင်ဗျာပေးရစုနဲ့ပြပါစေကိုကောင်း